OK ခုပြောမှာငလင်းနဲ့ပတ်သက်တဲ့ဝါဟာရတွေပေါ့နော်စာချင်းကငလင်းကိုတီးကြံလို့ခေါ်တယ်တီးကြံနော်တီးကြံဆိုတာငလင်းကိုပြောတာနော်昨天晚上昨天ဆိုမနေ့က晚上ညမှာတဲ့发生了ဖြစ်သွားတယ်发生ဆိုတာဖြစ်သွားခဲ့တယ်ပေါ့နော်依场အခါတမ်းမြခိုက်တောင်ခြံသုံးရနော်ဒီမှာချမ်းလျက်တဲ့ချမ်းလျက်ဆိုအားကောင်းတဲ့တီးကြံငလင်းပေါ့နော်ဆိုတော့မနေ့ကညမှာတဲ့အားကောင်းတဲ့ငလင်းတစ်ခုဖြစ်သွားတယ်ပေါ့နော်昨天晚上发生了一场强烈的地震နော်昨天晚上发生了一场强烈的地震ရမယ်ထင်ပါတယ်နောက်တစ်ခုက正中ဆိုတာငလင်းရဲ့ပိုချမ်းမအောင်လို့ပြောမလဲ正中လို့ပြောလို့ရပါပေါ့နော်这是地震的正中位于海底这是地震这次ဒီခေါက်ငလင်းရဲ့ပေါ့နော်正中ငလင်းပိုချမ်းမကဘယ်မှာရှိလဲ位于ဆိုတာတနေရာမှာရှိတာဘယ်မှာလဲ海底နော်ပင်လယ်အောက်ခြေကိုပြောနော်海底ဆိုတာပင်လယ်အောက်ခြေမှာရှိတယ်ပေါ့နော်ပင်လယ်အောက်မှာရှိတယ်ပေါ့နော်โอเคနောက်တစ်ခုက正极ပြင်းအားပမာဏပေါ့နော်ငလင်းပြင်းအားပမာဏကို正极လို့ပြောလို့ရတယ်နော်这是地震的正极达到了7.2级နော်7.2级နော်ဆိုတော့这是地震တော့ဒီခေါက်ငလင်းရဲ့ပေါ့နော်ငလင်းပြင်းအားပမာဏက达到了ရောက်သွားတယ်ဘယ်ရောက်သွားလဲဘယ်တော့တိုင်းတာထိရောက်သွားလဲဆိုတော့7.2ဆို9.2အဆင့်ထိရောက်သွားတာပေါ့နော်ကြီးဆိုအဆင့်ပြောလိုက်တာပေါ့နော်โอเค这是地震的震级达到了7.2级နော် OK ရမှာထင်ပါတယ်နောက်တစ်ခုက余震နောက်ဆက်တွဲလောက်ခတ်မှု余震ဆိုတော့နော်余ရဲ့အပူ震ဆိုတော့ငလင်းဆိုတော့နောက်ဆက်တွဲငလင်းလောက်ခတ်မှုပြောချင်တာပေါ့နော်ကျူး震အဓိကငလင်းကော့ဟုတ်ဖြစ်သွားပြီးနောက်မှာကော့ဖြစ်သွားရင်ပြောနော်ကော့ဟုတ်ကပြီးနောက်ပေါ့发生တော့ဖြစ်သွားဘာဖြစ်သွားလဲဆိုတော့多次နော်ခဏဖြစ်တဲ့余震နောက်ဆက်တွဲငလင်းတွေဖြစ်သွားတော့ပေါ့နော် OK 逐渐过后发生了多次余震နော်逐渐过后发生了多次余震ရမယ်ထင်ပါတယ်နောက်တစ်ခုက端程標語做端程လို့ခေါ်နော်端程 OK 這條ဒီနော်သူရဲ့တိုင်းတာမှုဆိုင်လုံးလေးပေါ့နော်这条端程很活躍ဒီပြည့်ကြောကနော်ခိန်တော်လေးကို活躍ဆိုပေါ်တော့လေလှုပ်ရှားမှုရှိလှုပ်ရှားတက်ကြနေရ active နေရပြောပေါ့နော်活躍ဆိုတော့经常ဆိုမကြမ်းမကြားတဲ့နော်引發ဖြစ်စေတယ်引發ဘာဖြစ်စေဆိုတော့ဒီကျငလင်းတွေကိုဖြစ်စေတယ်ပေါ့နော် okay ဖတ်ကြည့်မယ်ဆိုရင်这条端程很活躍经常引發地震这条短程很活躍經常引發地震ရမယ်ထင်ပါတယ်နောက်တစ်ခုက正源ငလင်းပုံဆုံးချက်ငလင်းရဲ့ source ပေါ့နော်源ဆို source ကိုပြောချင်တာတကယ်这是地震的正源深度大約4公里နော်4公里这是地震的從ငလင်းရဲ့ပေါ့နော်正源ငလင်းပုံဆုံးချက်ရဲ့နော်深度အနက်ကို那不拿包起来说了，大约是温度啵，喏，大约看温度，喏，10公里啊，kilometer 温度，喏，好的，10 kilometer 温度看起来啵，喏，这是地震的震源深度大約10公里，这是地震的震源深度大約10公里，喏，可以嘛？點嘛咧？記住咩？必須係小拿啵，喏，正數啊個。ငလင်းဝရှောင်းငလင်းတို့ပြောဒီမဲ့စင်တာမျိုးပေါ့နော်学校每年都会阻止闭震演习နော်学校ဆိုတာအကြောင်းကိုပြောတာပေါ့နော်每年ကနှစ်တိုင်း都会每都နော်都ဆိုလေပတ်တယ်နော်都会ကလုပ်လို့ရှိရတယ်ပြောလို့ရတယ်နော်组织ဆို organization မျိုးပေါ့နော်လုပ်လို့ရှိတယ်တဲ့闭震နော်闭震ဆိုတာငလင်းရှောင်းရှားရင်းနဲ့ဆိုင်တဲ့ရန်ရှိနော်လေ့ကျင့်မှုတွေပေါ့နော်လုပ်လို့ရှိတယ်OK ဆိုတော့အကြောင်းနှစ်တိုင်းလေးရှောင်းရှားလေးကျမှုတွေကိုစီးအောင်လုပ်လို့ရှိတယ်တဲ့နော်学校每年都会组织比震演习学校每年都会组织比震演习နော်ရမှာတင်ပါတယ်演习အခုက震感ငလျင်ခံစားမှုနော်震感ငလျင်ခံစားမှုပေါ့နော်
我在家里也能感觉到明显的震感。我在家里也能感觉到明显的震感。ဟုတ်နော်我ကျွန်တော်在家里အိမ်မှာရဲလဲပဲပေါ့နေနဲ့လုံးလို့ရနိုင်တယ်တဲ့感觉到ခံစားမိတယ်ပေါ့နော်ခံစားမိနိုင်တယ်ပေါ့နော်明显的ဆို明显的ဆိုတိတာထင်ရှားတယ်ပေါ့နော်震感ဆိုငလျင်ခံစားမှုကိုခံစားမိနိုင်တယ်တဲ့နော်我在家里也能感觉到明显的နော်震感ရမှာတင်ပါတယ်震感နော် okay နောက်တစ်ခုက刀塔ကြိုပြမှု刀塔ဆိုပြိုကျတာလို့ပြောတာပေါ့နော်ပြိုကျတယ်လို့ပြောလို့ရတယ်ဒီချက်ငလင်က刀子ဖြစ်စီခဲ့တယ်နော်ဖြစ်စီလဲ许多ဆိုတော့တော်တော်များများနော်许多လို့တော်တော်များများလဲ江直户ဆိုအဆောက်အဦတွေကိုပြောတာနော်အဆောက်အဦတွေကို江直户 sorry 江直户ဆောက်အဦတွေကို江直户刀塔ဆိုပြိုကျမှုတွေပေါ့နော်地震导致许多江直户倒塌နော်地震导致许多江直户倒塌နော်ဆိုတော့ငလင်ကဒီဆောက်အဦတော်များများပြိုကျတာမျိုးကိုဖြစ်စေခဲ့တယ်ပေါ့နော် okay နော်နောက်တစ်ခုက周原ကယ်ဆယ်ရေး周原ဆိုတာကယ်ဆယ်ရေးပေါ့နော်地震发生后ငလင်ဖြစ်သွားပြီးတဲ့နောက်နော်地震ငလင်发生ဆိုဖြစ်တာ地震发生后ငလင်ဖြစ်သွားပြီးတဲ့နောက်မှာတဲ့周原တွေ့ရအဖွဲ့ကိုပြောတာနော်周原ကယ်ဆယ်ရေးအဖွဲ့တွေကတဲ့迅速ခက်မြန်မြန်ပေါ့နော်赶到နော်အလင်းမြန်ရောက်လာတယ်ပေါ့နော်ရောက်လာလဲစိုက်ချီဘေးဒုက္ခတွေ့တဲ့နေရာတွေကိုရောက်လာခဲ့တယ်စိုက်ချီနော်地震发生后救援队迅速赶到灾区地震发生后救援队迅速赶到灾区ရမယ်ထင်ပါတယ် okay